Okay အကယ်လို့မင်္ဂလာပါပေါ့နော်ဒါကျွန်တော်2ရက်နေ့တနင်္လာနေ့က trade ထားတဲ့ trade တွေကိုကျွန်တော် recap ပြန်လုပ်တာပါနော်အခုက9ရက်နေ့တော့ရောက်နေတနင်္ဂနွေနေ့မှာ recap ပြန်လုပ်ရတယ်ဆိုတော့မဟုတ်ဘူးလေတခြားတော့မဟုတ်ဘူးအဲဒီကြောက်ကိစ္စတွေရောကျွန်တော်ကျွန်တော်အတန်ကိုကျွန်တော် YouTube ကနေပြန်နှားထောင်ကြည့်အခါမှာကိုယ်အတန်တော့ကိုမတက်ထားဘူးပေါ့တော့မတက်ထားတဲ့အချိန်မှာကျွန်တော်ပို့ပြီးတော့အဆင်ပြေအောင်နီးလဲရှာများအဲ့ဒါလေးမျိုးကြားပါတော့နော် okay ပါအဲ့နောက်မှပြောမယ်ဒါရှော့ Euro trade ပေါ့ကျွန်တော်ဒီဘက်က Euro trade တနေ့လာနေ trade နှစ်ခုဝင်ခဲ့တယ် Euro trade နဲ့ US 500 S&P 500 trade ပေါ့နော်ဒါ Euro trade ကိုကြည့်ပြောမယ်Euro trade ကိုကြည့်ပြောမယ်ဆိုတော့ Euro ကဒါ daily chart ပေါ့နော် daily chart မှာတော့ကျွန်တော်ဒါဒီမှာတောက်ကြနေလည်းတောက်ကြနေပေါ့ daily chart မှာကြည့်နိုင်မယ်ဆိုတော့ဒါအများဒါ uptrend သွားနေတော့ပဲဒီတော့uptrend သွားနေတော့ပဲဆိုတော့ကျွန်တော်စဉ်းစားရပေါ့ဘာလို့စဉ်းစားမိလဲဆိုတော့ကျွန်တော်ရတယ်ကျွန်တော်တနင်္လာနေ့ကြာရင်ကြာနိုင်တယ်ကြာပြီကျွန်တော်ဒီကောင်ကိုဆွေးပြီးတော့ပြန်တက်နိုင်တယ်ကျွန်တော် uptrend ပဲပြန်သွားနေပြီးတော့ထင်ရရပါတော့အဲ့တော့ကျွန်တော် uptrend ကိုစောင့်uptrend စောင့်မယ်ဆိုတော့ကျွန်တော် hourly ပြန်သွားမယ် hourly မှာတော့ hourly ကနေပြီးတော့ကျွန်တော်စောင့်ကြည့်မယ်ပေါ့နော် hourly ကနေဒါကျွန်တော် UK trade hourly ကနေပြီးတော့ကျွန်တော် trade တယ်သွားတယ် data က New York Open နေပေါ့နော်ဒါ NYOB ဒါတခုတက်နေလို့ကျွန်တော်indicator တခုကကျွန်တော်အဲ့ slide indicator အဲ့တက်လို့ပြောသွားလို့အဲ့ New York Open နေပေါ့နော်ဒါ New York Open နေရောက်သွားပြီဒါဆိုရင်ကျွန်တော် negative mind နေတော့ကျွန်တော် trade ဖြစ်တာနေနေပဲအကြောင်းကတစ်ခါဆိုဒါကျွန်တော်စာလာပြီပေါ့နော်ဒီမှာလေးကိုစာဝင်လာပြီတနည်း9နိုင်ချိန်လည်းပြီးပြီကျွန်တော်တို့ပေါ်နေတော့9နိုင်တော့ပဲpre-market ဖွင့်ပြီပေါ့ pre-market ဖွင့်တဲ့အချိန်ကိုကျွန်တော် pre-market ဖွင့်တော့ pre-market ဖွင့်တော့ကြည့်အောင်ပေါ့ pre-market ဖွင့်တဲ့အချိန်ဆို6နိုင်ခွဲတော့ pre-market ဖွင့်ပြီစဉ်းစားကြည့်ရပေါ့နော်ကျွန်တော်ဒီမှာစဉ်းစားကြည့်အချိန်မှာ lambda မှာဒီလိုတက်နေတယ်ဆိုတော့ကျွန်တော်ဟာဒါတော့ဘယ်လိုပြောရမလဲ market maker model လို့ကျွန်တော်ထင်လိုက်တာပေါ့ဒါရောက်ချတယ်နာမှာကျွန်တော်ဒီမှာကျွန်တော် reaction ပေးတယ်ပြီးဆက်တက်မှာပေါ့အနည်းဆုံးတော့ကျွန်တော် New York Open နေပေါ့ Asian High ထိတော့ကျွန်တော်တက်မယ်လို့စဉ်းစားထား market maker model အနေနဲ့ပေါ့နော်အဲတော့ကျွန်တော်အဲ့နေရာတွေ့ခဲ့တာလို့တွေ့ခဲ့တာကျွန်တော် balance ကလောင်းမယ်ဆိုတော့ကျွန်တော်ဒီကနေပြီးတော့ဒီကနေဒီမှာဆိုရင် inverted fair value candle တခုရှိမယ် inverted fair value candle ကျွန်တော်လိုက်ကြည့်ပေါ့နော်ဒီမျိုးကိုသွားကြည့်မယ်ဒီနေ့ကနေတော့ inverted fair value candle လိုက်ပေါ့အဲ့ဒီကျွန်တော်တက် okay ကျွန်တော်ဒီကနေကျွန်တော်စဝင်ခဲ့တယ်ပေါ့ကျွန်တော်စဝင်ခဲ့တယ်ဆိုတော့အမှန်တမ်းပြောရမယ်ဆိုတော့ဒီက6.15ပဲရှိသေးတယ်ကျွန်တော်စောသွားတယ်ပေါ့နော်ကျွန်တော် pre-market ဖွင့်နေအနည်းဆုံးတော့ pre-market ဖွင့်နေတဲ့အချိန်ကိုကျွန်တော်စောက်လိုက်အောင်မစောက်မဲ့ကျွန်တော်ဒီမှာကျွန်တော် EMA crossing ဖြစ်တယ်ဆိုပြီးကျွန်တော်ဝင်ပလိုက်တာဒီမှာတော့စောင့်လိုက်ရပါပေါ့ဒီမှာ reaction ပေးတယ်အမှကျွန်တော်မိုင်းနဲ့တူပါပဲကျွန်တော်ဒါတရားကောင်မိုင်းနဲ့တူပါကျွန်တော်နှစ်ဆအောင်တော့ကျွန်တော် A+ ဆိုပြီးတော့ဒါ A+ ဆိုပြီးတော့ကျွန်တော်A+ minus နဲ့တူပါလို့ဆက်ပေါ့နော် okay ဒါကျွန်တော်ပြီးသွားပြီဒါကျွန်တော်ရဲ့ဒီအဲ့ဒီတော့ပြီးသွားအဲ့ဒီဒါကျွန်တော် Euro trade တစ်ခုပြီးပြီအဲ့ Euro trade တစ်ခုပြီးရင်ကျွန်တော်ဟို trade ပြမယ်အဲ့ဒီUS 500 trade ဒါမှစားသေးဘူး US 500 trade ကမစားသေးဘူးဆိုတော့ကျွန်တော်ဒီကနေပဲပြန်ပြလိုက်မယ် US 500ကတော့ကျွန်တော်ဘယ်လို thinking လေးနဲ့တွေးခဲ့တယ်ပေါ့နော်ကျွန်တော်တွေးတယ်ဘယ်လိုတွေးလဲဆိုတော့ daily ကနေပြန်ကြည့် daily မှာကျွန်တော်ဒီမှာ daily မှာ S&P 500က S&P 500ကပြောမယ်ဆိုရင်တော့ uptrend ပေါ့နော်ကျွန်တော်တွားနေတော့ uptrend ပဲကျွန်တော်ဒီမှာကျွန်တော် breakout structure ပဲလည်းမပြအောင် daily မှာကျွန်တော်ဒီကောင်လေး last week မှာရွေးရှိဒီကောင်ကိုကျွန်တော်တော့ဒါအရင်ပြောခဲ့လို့ပဲ breakout structure တော့မှတ်လို့မရဘူးကျွန်တော်ဒါ sweep ကန်နေပဲနှစ်ခုပေါင်းလိုက်အဲ့တော့ကျွန်တော်တို့ကS&P ကိုတွားရအောင် sorry ထား S&P မှာဒီမှာဒါ US 100ပဲပေါ့နော် US 100ပဲဟိုကဆက်ကြည့်လိုက်တဲ့အချိန်မှာ US 100ကပိုးပြီး strong ဖြစ်နေတာတွေ့ရတယ် spot money ထိုင်မှာကြရအောင် strong ဖြစ်နေတာတွေ့ရတယ်ဒါပေမဲ့ကျွန်တော်အဲ့နေရာတော့ S&P ဒါပေမဲ့
တို့နှစ်ယောက်တဲ့အချိန်နေဆိုတာအဲ့YM ပေါ့နော် US30 US30 ကတော်တော်အချိန်နေဆိုးတယ်အဲ့တော့ဒီကောင်ကိုပဲကျွန်တော်ဝင်ပစ်လိုက်တယ်ဒီကောင်ပို့ပြီးတော့ပြအဆင်ပြေတယ်အဲ့ဒီထားပါဒါကျွန်တော်ဒါ Friday တောက်ကြနေရပိတ်သွားတာဒီလိုပိတ်သွားတယ်ကျွန်တော် street channel လေးနဲ့ပိတ်သွားအဲ့တော့ရလာဒီဟာလေးကျွန်တော်ရင်းကြိုက်တယ်အဲ့တော့ကျွန်တော်ဘာဆက်ဆင်မလဲဆိုတော့1 hour ဆင်မယ်ကျွန်တော်အမြဲတမ်း index တွေရတော့ပေါ့နော်ဟိုအနေမှာဟိုချိန်မှပဲ pre-mark ကဖွင့်တဲ့အချိန်ညပါပဲကျွန်တော် trade တာများတယ် okay ဒါမျိုးရော opening ပေါ်လာတယ်ပြီးတော့ opening ပေါ့နော် okay ကျွန်တော်အမှန်ကြီးခုနလိုပဲကျွန်တော်တက်တယ်pre-mark ကမှာဒါကဒီမှာကျွန်တော်ဒီမှာ last week ပုံပြတယ် okay ထားပါအဲ့တော့ကျွန်တော် pre-mark ကစားပြီကျွန်တော်မှာ inverted fair value လုပ်ခဲ့လဲရှိကြပြinverted fair value လုပ်ခဲ့လို့ရှိရနော်ဒီမှာ inverted fair value လုပ်ခဲ့နောက် trade လို့ပဲဒါ world currency ပေါ့နော် inverted fair value လုပ်ခဲ့ဖို့ကျွန်တော်တဲကိုကြည့်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာပြီးတော့ internet ပြီးသွားရလဲကျွန်တော်တို့ဟိုဟာဖြစ်နော် green light ပြနေပေါ့ green light ပြနေဆိုတော့ကျွန်တော်ချက်ကြည့်မယ် premier လဲဒီမှာကျွန်တော်ဒါအမှန်တိုင်းပြောဆိုတာ adjustment suite လို့တော့ကျွန်တော်ပြောရတယ် adjustment suite လို့ပြောရတယ် adjustment suite ကိုတက်တယ်တော့ဒီမှာထားတစ်ခါတော့ကျွန်တော် reaction ပေးတယ်ဒီတစ်ခါ reaction ပေးတယ်အော်ဒီမှာကျွန်တော်ဝင်ခဲ့တာပေါ့နော်ဘယ်လိုဝင်ခဲ့ရလဲဆိုတော့ကျွန်တော်store order ပေးပြီးဝင်ခဲ့ store order ပေးပြီးလို့ဝင်ဆိုဒီကနေကျသွားတဲ့အချိန်မှာဒါကျွန်တော်တို့ indecision နဲ့ဖြစ်နေတာပေါ့နော်တက်မလားကျမလားဖြစ်နေတဲ့အချိန်မှာကျွန်တော်စဉ်းစားတယ်ကျွန်တော်ဒီကောင် reaction ပြပြီးမှလိုက်မှာဆိုရင်ကျွန်တော်တော်တော်လေးကိုကြာပါဗျအဲကျွန်တော်ဘယ်လိုစဉ်းစားလိုက်လဲဆိုတော့ဒီကနေပြီးတော့ buy store order ခံထားလိုက်တယ် buy store order ခံထားလိုက်အဲကြောင့်ဒီကနေပြလိုက်တဲ့အချိန်မှာကျွန်တော် buy store order ခံရတယ်မှတိုင်းစာပြီးတော့ buy store order ဝင်သွားပြီကျွန်တော်စာပြီးတော့ကြည့်မယ်Asian high ဒီပေါ့နော်ကျွန်တော်ဟောလောက်တာ Asian high ဒီတက်ပြီကဲဟုတ်ပြီတော့2.5 ဟာပဲရတယ်ဗျအဲ့တော့2.5ဟာဆိုမှကျွန်တော်ဒါ A+ ဆိုတော့ကျွန်တော်နှစ်ဆဝင်တယ် A+ တယ်ဆိုကျွန်တော်အများနဲ့နှစ်ဆဝင်တယ်နော်နော်အဲ့နေရာဟို500ရတယ်500တော့မဟုတ်ဘူးဟိုဒီဘိုင်းနဲ့ဆို4.5အားတော့ရ4.5အားဒီ trade နဲ့ရပေါ့နော်ဟို trade ကတော့ကျွန်တော်200လောက်ရှုံးတယ်တော့ဆိုပါဦးဒီကပြီးပြီပေါ့နော်ဒါကျွန်တော် trade အဲ့နေရာဖြစ်ခဲ့ trade ပေါ့ကျွန်တော်ဒီမှာတစ်ခုကြည့်ရမှာကျွန်တော်ဒီမှာဆိုတော့ဒီမှာကျွန်တော် buy stop order ဝင်လိုက်ခြင်းအဖြစ်ကျွန်တော်ဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်ဒီကောင်စောင့်နေကြပြီးတော့ဒီကောင်စောင့်နေလိုက်ရင်ကျွန်တော်ထင်တယ်ကျွန်တော်ပုံစံဆိုကျွန်တော်တည်တယ်ကျွန်တော် asset တော်တော်သေးပါမှာကျွန်တော်က stop loss တော်တော်သေးပါမှာ stop loss တော်တော်သေးရတယ်ဆိုရင်ကျွန်တော်ဒီလို liquidity လာဟန်လာပြီလို့ကျွန်တော် power လာလိုက်တယ်တော့ဒီလမ်းတော့ပါပဲ product နဲ့ low လောက်ကနေပဲကျွန်တော်ယူသွားလောက်တယ်အဲဆိုရင်ကျွန်တော်ရှုံးလောက်တယ်မရှုံးရင်တော့မှပဲကျွန်တော်မရှုံးရင်တော့မှပဲကျွန်တော်ဘာဖြစ်လောက်တယ်ဗျ B နဲ့နေကျွန်တော်ရှင်းရလောက်ပေါ့နော်โอเคပါဒါတော့ဒါက Monday နေ့ trigger trade တွေပေါ့နော်ပြီးကြရင်တော့ကျွန်တော် Tuesday ကို trade ပြဖို့ထင်တယ်ဗျဒါပေမဲ့ဘုရားနဲ့ trade ပြတာသိကြတယ်ဂျာဘရီနေ့လည်း trade ပြတယ်တောက်ကြနေ့လည်း trade ပြတယ်အဲ့ဒီမှာခုတ်တင်သွားမှာပေါ့နော်โอเคကျေးဇူးပါလောက်ကျေးဇူးတင်ပါတယ်ဖြစ်လိုက်